အားလုံးပဲမင်္ဂလာရှိသောနေ့ရက်လေးပါရှင်။ကျမတို့ IBC TV New ရဲ့ဩဂုတ်လရှိရဲ့ International Buddhist Education Center အပြည်ပြည်ဆိုင်ရာဗုဒ္ဓဘာသာပညာရေးစင်တာကျောင်းတော်ကြီးရဲ့လှုပ်ရှားဆောင်ရွက်မှုများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ IBC ကျောင်းပဝန်ကျင်၌စုပေါင်းတန်ရှင်ရေးပြုလုပ်ခြင်း IBC ကျောင်းသားကျောင်းသူများ၏နေဝက်ဆောင်ဝယ်ပေးကျေဇူးတော်မူအကြောင်းအတိပေးကြေညာခြင်း IBC ပညာရေးလုပ်ငန်းစဉ်လှူရှားဆောင်ရွက်မှုများ IBC နှင့် KBU အာဟာရဒါနကုသိုလ်ရှင်များစတဲ့အကြောင်းအရာများကိုကျမဇွန်သီရီမောင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် အဒနာရောနီ2566ခုကောစာတက်ကရင်1384ခုနှစ်ဝါကောင်လာဆန်း12ရက်ခရစ်နှစ်2022ခုနှစ် IBC ကျောင်းတော်ရှိပရိယတိဌာနမှာပရိယတိစာချစရာတော်ဦးစာဒရာနှင့်ဦးအေတီကားတို့ဦးဆောင်ရင်းကျောင်းရှိရှင်သာမဏေများနဲ့အတူ IBC ကျောင်းပဝန်ကျင်များ၌စုပေါင်းတန်ရှင်းရေးများပြုလုပ်ဆောင်ရွက်လျက်ရှိပါတယ်ရှင်စတင်ပါလာတဲ့တွင်IBC ကျောင်းတော်၌ပညာသင်ယူနေကြသောကျောင်းသားကျောင်းသူများ၏နေဝယ်ဆောင်ဝယ်ပေးဖြစ်ဆိုရန်ဆရာဆရာမများမှကျူတီပြည့်စင်ဆောင်ရွက်လျက်ရှိပါတယ်ရှင်။ IBC ဖုံးတော်ကြီးတွင်ပညာရေးထက်တန်းကျောင်း၌ KG မှ G11 အထိကျောင်းသားကျောင်းသူများအားတရက်တည်းတရက်နာစနစ်ဖြင့်စာများစင်စစ်မပြတ်သင်ကြားပို့ချလျက်ရှိပြီးပရိယတိဌာန၌အခြေပြုမူလတန်းမှစတင်၍ဓမ္မစတိယတန်းတီစာများကိုစနစ်တကျပို့ချတင်ကြလျက်ရှိပါတယ်ရှင်။ IBC ဆရာတော်ဖုံဖုံသည် IBC ကျောင်းတော်၌ဖုံတော်ကြီးသည်ပညာရေးနှင့်ပရိယတ်ဤစာပေများကိုတာမဲ့ကအင်္ဂလိပ်သင်တန်းများကိုလည်းတင်ကြပို့ချလျက်ရှိပါတယ်ရှင်။ IBC ကျောင်းတော်၌တရင်သုံးနေထိုင်ကြသောတန်ဃာတော်တို့အားအာဟာရဒါနအာယုံစွမ်းနှင့်နေစာစက္ကလူဒန်းပေးကြသည်မက်ခင်ပိုးဤဆက်ဤအသက်3နှစ်ပြည့်ဝိဇာတဝန်းနေမင်းလာအထိမ်းမှတ်အဖြစ်စကိုင်းမျိုးနာဦးမျိုးတည်ရ IBC ကျောင်းတော်၌ပညာသင်ယူနေသောကျောင်းသားကျောင်းသူများ၏မိဘများဖြစ်ကြသည့်ဦးဝင်းမင်းကျွန်းဒေါ်မျက်မြတ်ဝင်းမိသားစုတို့အားအထူးဖြင့်ကျေးဇူးတင်ရှိပါတယ်ရှင် KBU ကျွလဘုရတက္ကသိုလ်၌သတင်းတော်နေထိုင်ကြသောတန်ဃာတော်တို့အားအာယုံစွမ်းနှင့်လေစွမ်းအာဟာရဒါနဆုံးစက္ကလူဒန်းပေးကြသည့်ကျွလမျိုးနှင့်တဘူတော်ကြီးရွာတဘူတော်ကျောင်းဆရာတော်နှင့်တကွာတရကများအားအထူးပြုကျေးဇူးတင်ရှိပါတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်ပီးဒုက္ခရောဂါပီးဒုက္ခတို့မှကင်းလွတ်၍ငြိမ်းချမ်းသောမြန်မာနိုင်ငံကြီးကိုအမြဲဆုံးပန်ဆိုင်နိုင်ပါစေလို့ကျွန်မဇွန်သတိမောင်နဲ့ IBC 1တော်သားများကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်